Arumi Mingla ba di ni ma do user account load de ni wo jano tin pe ma phit par de so ro user account load pho atwe lo twa mle so lo shin no stack ga ne setting pi so lo shin da accounts pi so yin jano ro a user account load ma phit de atwe chaung family and other users so ha ko nei ba me pi di other user so de aw ma account le shi de di account lakkhana ko nei ba meခဏလေးစောင့်ပေးရပါမယ်ကဲဆိုတော့ဒီမှာကျွန်တော်က email နဲ့ account လောက်မှမဟုတ်တဲ့အတွက်ကြောင့်မလို့ I do use this person ဆိုတာကိုနေပါမယ်ကဲဆိုတော့ add a user without a Microsoft Word account ပေါ့နော် Microsoft Word account မရှိဘူးဆိုလို့ရှိရင်တော့ကျွန်တော်တို့ဒီကောင်နဲ့တောင်းရမှာဖြစ်ပါတယ်ကဲဆိုတော့ဒီမှာကuser name ပေါ့နော်အအသုံးပြုတဲ့ user name ပေါ့ဒီမှာ password တခါတယ်သူ account ကိုပေါ့နော် honey pc ဆိုတဲ့ account ကိုတခါတယ် password ကတ်ချင်တယ်ဆိုရင်ဒီမှာ password ပေးတခါတယ်ပေးတော့ခင်ရမှာဖြစ်ပါတယ်အသူ account ကို password နဲ့မကတ်ချင်ဘူးနော်ဒီတိုင်းပဲ account ကိုဒီတိုင်းပဲဝင်ချင်တယ်ဆိုလို့ရှိရင်တော့ password မကတ်ပဲနဲ့ဝင်ချင်တယ်ဆိုလို့ရှိရင်တော့ဒါ password ပေးတဲ့နေရာမှာဒီတိုင်းအလွတ်ချန်တိုင်းပြီးမှ next ကိုနှိပ်ပေးရမှာဖြစ်ပါတယ်ကဲဆိုလို့ရှိရင်တော့ကျွန်တော်တို့ account တစ်ခုကြောက်သွားမှာဖြစ်ပါတယ်ဒီမှာကျတော့သူ့ account အမျိုးအစားက local account အမျိုးအစားဖြစ်ပါတယ် okay ဆိုတော့ကျွန်တော်တို့ဒီနေ့ user account လုပ်တဲ့နေ့ကို window 10မှာ link တကူနဲ့ကျွန်တော်တို့ handy key ပြီးဖြစ်ပါတယ်ဆိုတော့နောက် video တစ်ခုမှာကျွန်တော်တို့ language ရိုက်တဲ့သင်ခန်းစာကိုကျွန်တော်တို့စတင်နေကြပေးတော့မှာဖြစ်ပါတယ်ဆိုတော့software ကို download ဆွေးတဲ့နေ့ရဲ့ twin နေ့နေ့ရဲ့အဲ့ဒါတွေကျွန်တော်တင်ပေးမယ်ပြီးလက်ကွက်ကိုဘယ်လိုရရလဲဆိုတာကိုကျွန်တော်နေ့စနေကြကြကျွန်တော်တင်ပေးမှာဖြစ်ပါတယ်အားလုံးပဲကျေးဇူးတွေပါတယ် See you next video